င်္ဂလာပါရှင် CNI သတင်းဌာနရဲ့2024ခုနှစ်ဇန်နဝါရီလ29ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ Federal Democracy ပြည်ထောင်စုတည်ဆောက်နိုင်မှသာနိုင်ငံရေးပြဿနာဖြေရှင်းနိုင်မယ်လို့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSSSA ကထုတ်ပြန်ပြောကြားခဲ့တဲ့သတင်းမြောက်ကိုရီးယားကအရှေ့ဘက်ကမ်းလွန်ကိုခရုဒုံးကျည်တွေပြစ်လွတ်ခဲ့တဲ့သတင်းအပအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ Federal Democracy ပြည်ထောင်စုတည်ဆောက်နိုင်မှသာနိုင်ငံရေးပြဿနာဖြေရှင်းနိုင်မယ်လို့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSSSA ကထုတ်ပြန်ပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်Federal Democracy ပြည်ထောင်စုတည်ဆောက်နိုင်မှသာပြည်ထောင်စုမြန်မာနိုင်ငံရဲ့ပြည်ထောင်တွေကိုဖြည့်ရှင်းနိုင်မယ်လို့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSSSA ကဒီကနေ့ဇန်နဝါရီ29ရက်မှာထုတ်ပြန်ခဲ့ပါတယ်။ဇန်နဝါရီ26ရက်မှာ28ရက်နေ့ထိ RCSSSA ရဲ့ဌာနချုပ်လွယ်တိုင်းလျှောက်မှာကျင်းပခဲ့တဲ့နှစ်ပတ်လည်အစည်းအဝေးထုတ်ပြန်ချက်မှာထည့်တွင်ပြောကြားခဲ့ခြင်းဖြစ်ပြီးမြန်မာနိုင်ငံရဲ့နိုင်ငံရေးပြည်ထောင်ဖြည့်ရှင်းနိုင်ရေးအတွက်တက်ဆိုင်ရာအဖွဲ့အစည်းတွေနဲ့တွဲဆုံညီနိုင်ဆွေးနွေးပြီးနိုင်ငံရေးပြည်ထောင်ကိုတွဲဆုံဆွေးနွေးခြင်းနည်းလမ်းဖြင့်ဖြည့်ရှင်းနိုင်ရေးကြိုးပမ်းသွားမယ်လို့ဖော်ပြထားပါတယ်။2022ခုနှစ်ဖေဖော်ဝါရီလတနေ့ကဖြစ်ပေါ်ခဲ့တဲ့နိုင်ငံရေးအပြောင်းအလဲတွေကြောင့်ပြည်တွင်းမှာလက်နက်ကင်ပြည်ပခါတွေကြေကြေပြန့်ပြန့်ဖြစ်ပေါ်လျက်ရှိနေပြီးတိုင်းပြည်ရဲ့နိုင်ငံရေးငြိမ်းချမ်းရေးစီးပွားရေးလူမှုရေးပညာရေးကျန်းမာရေးစတာတွေဟာအဖက်ဖက်ကယိုယွင်းကြဆင်းလျက်ရှိနေပါတယ်။ Federal Democracy ပြည်ထောင်စုတည်ဆောက်နိုင်မှာနိုင်ငံရေးပြည်ထောင်ပြည်ငြိမ်းနိုင်မယ်ဆိုတာမှန်ကန်ကြောင်းဒါပေမဲ့ဘယ်လို Federal ပုံစံတည်ဆောက်မယ်ဆိုတာကိုတိုင်းရင်းသားတွေနဲ့နိုင်ငံသားတွေရဲ့သဘောထားရယူဖို့လိုအပ်တယ်လို့ပလောင်နိုင်ငံရေးဌာနမိုင်းအောင်ခိုင်က CNN သတင်းဌာနကိုပြောပါတယ်။ဒါတော့မှန်ပါလေဒါဆက်ကျွန်တော်နိုင်ငံအရဒါဆက်ပြောင်းသူဖွဲ့စည်းချုပ်ဆောင်မှာပဲဒါကျွန်တော်နိုင်ငံရေးပြဿနာအတူတူနေတယ်လေဒါမှန်ပါလေအချိန်တင်ရကျတင်းစင်ရတော့ဘယ်လိုပေါ်ပြထားရတော့ကျွန်တော်လည်းသိသေးတော့လို့မှန်ပါလေအဲ့ဒါတော့ဟုတ်တယ်ဆက်ခံပါရတယ်ပုံစံတော့အမျိုးမျိုးရှိတော့ဗျာအမျိုးမျိုးရှိတာပေါ့ဒါကျွန်တော်ကဒီမှာရှိတဲ့ကျွန်တော်တို့နိုင်ငံသားအားလုံးကိုတိုင်းအားလုံးစုပေါင်းမှာဘယ်ပုံစံဖွဲ့စည်းမလဲဆိုတာကကျွန်တော်တို့ဆန္ဒရယူလို့မှာထို့အတူနိုင်ငံရေးပြည်ထောင်ပြည်ချင်းနိုင်ရေးအာဆီယံအနေဖြင့်လည်းအလေးနက်ထားပြီးကြားဝင်ဖြည့်ချင်းပေးနိုင်ဖို့တိုက်တွန်းတယ်လို့အာဆီယံဆက်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရှမ်းပြည်အမျိုးသားစီးလုံးညီညွတ်ရေးကိုရည်ရှိတည်တံ့ခိုင်မြတ်ဖို့ကြိုးပမ်းသွားမှာဖြစ်ပြီးအာဆီယံဆက်ထိရှိုံနယ်မြေတွင်မှုရစီဝါတိုက်ဖျက်ရေးလုပ်ငန်း၊အွန်လိုင်းငွေကြေးလိမ့်နေခြင်းပိတ်ပင်တားဆီးရေးလုပ်ငန်းနဲ့လူကုန်ကူးမှုတားဆီးရေးလုပ်ငန်းတို့ကိုဆောင်ရွက်သွားမှာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ချမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSSSA ရာတနင်္ဂနွေလို့ပြစ်ခတ်တိုက်ခိုက်မှုရစေတဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးထားတဲ့ရှာလန်းနဲ့ကင်တပ်ဖွဲ့ဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့မလေးမှာနေစရာအခက်ခဲဖြစ်နေတဲ့မြန်မာတွေကိုပရိုက်တာအသင်းတချို့မှအကူအညီပေးမှုခေတ္တရှင်းနားလာတဲ့သတင်းကိုလည်းဆက်လက်ရှုစားလိုက်ရအောင်ပါ။ Operation Fancy များပြနေတဲ့မလေးရှားမှာနေစရာအခက်ခဲဖြစ်နေကြတဲ့မြန်မာနိုင်ငံသားတွေအပေါ်ပရဟိတအသင်းတချို့မှအကူအညီပေးမှုကိုခေတ္တရှင်းနားလာကြကြောင်းသိရပါဗျ။မလေးရှားရှိပရဟိတအဖွဲ့အစည်းတစ်ခုဖြစ်တဲ့နှလုံးလားပရဟိတလူငယ်များသွေးလူရှင်အဖွဲ့မှနေစရာအခက်အခဲဖြစ်နေရကြောင်းရုံးမှအကူအညီပေးထားတဲ့မြန်မာ12ဦးကိုအော်ပရာစီအဖမ်းခံရပြီးတဲ့နောက်မှာအခုလိုမျိုးကူညီမှုကိုခေတ္တရှင်းနားလိုက်တာဖြစ်ကြောင်းဥက္ကဋ္ဌကိုတက်ကစီရင်တဲ့တင်ဌာနကိုပြောပါဗျ။ကွာလာလုံမျိုးလည်းမှာဝင်သွားတဲ့အော်ပရာစီကရုံးကအဲ့လိုနေစရာမရှိအဆင်မပြေတဲ့လူတွေပေါ့နော်။ဘယ်လိုလဲမရှိတဲ့လူတွေ12ယောက်ကျေလာတော့အဲအော်ရာဒီဝင်တဲ့ခါမှာရုံးကောင်းကပါဝင်သွားတာပေါ့ဆိုတော့စစ်ရောက်ပါသွားတယ်အဲအဲညာဘက်မှာအော်ရာဒီဝင်တာအဖွဲ့ဘောင်းဆောင်ဝင်တဲ့ခါမှာညာဘက်ညာတော့ရောတော့ကောတော့နဲ့ရေးလို့ရတယ်နောက်နေ့ကျတော့လာဝကအမေကြီးချင်းပေါ့နော်နောက်ပုံနေဌာနကိုအလုံးရောက်သွားတဲ့ခါမှာရေးလို့မရတော့ရုပ်ကွင်းနဲ့ပြီးတော့ရိုးတော့ဟို6လောက်ပြန်ထုတ်နိုင်တယ်ပေါ့နော်လာဝကတော့ထုတ်လို့မရတော့အဲအတွက်နဲ့နောက်ပိုင်းမှာအဲမျိုးလေးတွေကမြန်မာဆိုင်နေရာရုံးကန်းနေရာစတော့စီပင်တရားတွေတော့ဟောရာအစီအစဉ်ရေးတွေဟောပေါ့တပတ်တစ်ခါသုံးရက်တစ်ခါအဲ့တော့စစ်ဆေးမှုတွေဝင်တဲ့ခါမှာလောလောဆယ်ကျွန်တော်တို့ကကုလူကူညီခဲ့ရင်တကယ်လို့စစ်ဆေးမှုတွေဖြတ်ပြီးတော့ဂျုံခဲ့ရင်ကုလူတွေပို့ပြီးတော့ဖြတ်ပြီးဒုက္ခရောက်မှာဆိုလို့ကျွန်တော်တို့ဟောလောလောဆယ်တော့ခဏရက်ထားအောင်ပဲလက်ပြီးတော့အလုပ်ရှိရင်တော့ရှားပေးနေပါလေရုံးမှာဒါလောလောဆယ်ကဲတော့မရတာနေစရာအခက်အခဲဖြစ်နေသူတွေကိုမကူညီပေးနိုင်ပေမဲ့လေနေစရာရှိပြီးစားစရာအခက်အခဲဖြစ်နေတဲ့မြန်မာနိုင်ငံသားတွေအနေနဲ့အကူအညီတောင်းခံနိုင်ကြောင်းနဲ့အော်ပရာစီအဖမ်းဆီးတွေအနေငယ်ညင်သွားပါကနေစရာအခက်အခဲဖြစ်နေကြတဲ့မြန်မာနိုင်ငံသားတွေကိုပြန်လည်ကူညီပေးသွားမှာဖြစ်ကြောင်းသူကဆက်ပြောပါတယ်
Eri opera siri atwen a phansi khan ya de twi ka ma athaw tha ma shi de go tia ma win nei thai mu ne phansi ya mi ye yak ka ni sat tin ga thong dan 3 la 6 mat chaung malaysia tadit thana ri ga ni phop pya tha ja ba de da bien let shi a phansi mya ni de kala ma sei yong sei kan pya ta po lo at bi a khat khe phit ni de athaw tha me myama nangan da ri go ngo apwe si ri ne chait set ga kun yin saung ya pe ni chaung le pin nae myo shi dana kutala na yi kun yin mu a tin ma athwe thwe a chan pe ko nai lin ga si yan na tadin thana go pyo ba de ကျွန်တော်တင်ကိုအခုဒီကြောင်းလာလို့ရှိရင်တစ်ခါကလေးပေါ့နော်အလုပ်ဟိုဘယ်လိုပြောမလဲဒီကမှာအောက်ကစီစကြာပချင်းမရှိတော့ဘူးပေါ့နော်အလုပ်တွေပါနေရှာပေးလို့ရမလားမေးချရတယ်သူတို့ကိုရှာပေးလို့ရမလားအဲ့လောက်တော့ဒီကြောင်းလာရှိတယ်ကျွန်တော်တို့လည်းကျွန်တော်တို့နိုင်တဲ့ဘက်ကကျွန်တော်ရှိတဲ့တကယ်ချင်းကြီးကမေးတယ်ဘယ်နေရာမှာလူလူလဲဘယ်နေရာမှာအလုပ်ရှိလဲကျွန်တော်ခိုက်တယ်လာတော့ရှိပေးထ
ဆလုံးရေးမှာလဲတွင်းထားတာခါအဲ့လိုတွင်းထားတာရှိတာပေါ့ဟုတ်ဟိုတရားအကူအညီကောင်းလာတယ်တရားဆလုံးတော့အရှင်ပြင်းပြဘလို့စားဖို့တောက်ဖို့ခက်ခဲဖြစ်တဲ့ခွေကျွန်တော်တို့အနေနဲ့ဟိုနိုင်တော့ပေါ့ပလီရှားနိုင်ငံမှာမြန်မာအပါဝင်တရားမဝင်အထောက်ထားမဲ့နိုင်ငံသားတာရှေ့ပြောင်းလုပ်သားတွေကိုမက်ရှလာဝင်းကျင်အထိအဖမ်းအစည်းတွေကျန်းနိုင်ပွဲရှိကြောင်းလဲမလေးရှားနိုင်ငံရှိဘရာဟီဒါအဖွဲ့
လည်းမလေးရှားနိုင်ငံရှိပရာဟိတအဖွဲ့အစည်းတွေကအကြံပြုပါတယ်ကိုဗစ်ကြောင့်ပိတ်ထားတဲ့မြန်မာလာအိုချစ်ကြည်တံတားပြန်လည်ဖွင့်လှစ်လိုက်တဲ့သတင်းပြည်စုံကိုလည်းတင်ဆက်ပေးလိုက်ပါရစေ။ COVID-19 ကရောဂါကူးစက်ပြန့်နှံ့မှုကြောင့်2020ခုနှစ်ကနေစတင်ပြီးတော့၄နှစ်ကြာပိတ်ထားတဲ့မြန်မာလာအိုချစ်ကြည်တံတားကိုပြီးခဲ့တဲ့ January 25ရက်နေ့မှာပြန်လည်ဖွင့်လှစ်လိုက်တယ်လို့သိရပါရစေ။မြန်မာလာအိုချစ်ကြည်တံတားကနေတစေမြန်မာနိုင်ငံအတွက်ကုန်ပစ္စည်းတွေကိုတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံကိုတင်ပို့လို့ရနိုင်တယ်လို့ကုန်သည်တွေကပြောပါရစေ။ဒါပေမဲ့လည်းလာအိုနိုင်ငံကနေတစေကုန်စည်းတွေကိုတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံကိုတင်ပို့မယ်ဆိုရင်ကုန်ကြစရိတ်များကြောင့်အဲ့ဒီနောက်လက်ရှိမှာတရုတ်နိုင်ငံကိုတင်ပို့နေတဲ့ပြောင်းတွေကပါမစ်ကာလအကုန်ဆုံးသွားပြီဖြစ်တဲ့အတွက်မြန်မာလာအိုချစ်ကြည်တံတားဖွင့်လှစ်ပေမဲ့လည်းအသုံးပြုလို့မရတော့ဘူးလို့တာချီလိုက်ကပြောင်းကုန်တဲ့ကိုဆိုင်ခန်းက CRI ဒေသထဏာကိုပြောပါရစေ။မင်္ဂလာသွားရင်လည်းတရုတ်ဘေးရောင်းရတာတိန့်လက်တကားအခုဖွင့်ခဲ့တဲ့တိန့်လက်တကားဆက်ကသွားမယ်ဆိုရင်လည်းတရုတ်ဘေးရောင်းရမှာအဲ့လိုတရုတ်ကပမ်းမိရှိနေတဲ့ချိန်ဆိုရင်တိုင်းတုံမင်္ဂလာတရုတ်တလိုက်သွားတော့မလို့တိန့်လက်တကားကနေလာကိုခံပြီးတော့တရုတ်ကိုမသွားတော့လေတိုင်းလာကိုကနေတရုတ်သွားလဲတရုတ်ကပမ်းမိမရှိဘူးမင်္ဂလာဖက်ကပမ်းမိပိတ်လဲလော်လာကိုဖက်ကလည်းပိတ်မှာပဲသွားလို့ရနေတဲ့ချိန်မှာအဲ့ဒီဘာလို့တိန့်လက်ကဖက်ကမလာနိုင်ဘူးရောအကုန်ကျစေးကလောနေတာဆက်လက်ပေးရမှာလာဝါလေးချက်လပွင့်လာမယ်ဆိုတော့တရုတ်ပစ္စည်းလေးရှိမှာပဲတရုတ်ပစ္စည်းဒီတရားပေါ်ဖြတ်မဲ့အစားမိုင်းလာဖက်ဖက်ထားလိုက်ဝင်တော့ပေါ့အင်းနာရှိတဲ့ဒီလိုတွေတော်တော်ကျိုးရှိမှာတော့သွားလာလဲဖတ်ဘုရားချာလို့ကနေခါဖတ်တဲ့ဤနာမီပေါ့အဲ့လိုတော့တော်တော်ကျိုးရှိမှာပေါ့မြန်မာလာအိုချစ်ကြည်ရေးတရားဖွင့်လှစ်လိုက်တာကြောင့်မြန်မာနိုင်ငံအနေနဲ့ကုန်တွေရေးလှုပ်ဆောင်နိုင်မှုနှေးပါပေမဲ့ဟိုတယ်ခရီးလုပ်ငန်း၊ကျန်းမာရေးဌာနနဲ့ပြည်ဝင်ပြည်ထွက်တွာလာကြမဲ့ခရီးသွားလုပ်ငန်းတွေကိုဆောင်ရွက်နိုင်တာကြောင့်ခရီးသွားလုပ်ငန်းတွေအတွက်များစွာအထောက်အကူပြုနိုင်တယ်လို့သိရပါဗျ။မြန်မာလာအိုကုန်စည်စစ်ဆေးမှုနှေးပါတာကြောင့်လက်ရှိချစ်ကြည်ရေးတရားဖွင့်လှစ်လိုက်တာကနိုင်ငံဆက်တွေရေးကိစ္စတွေဆောင်ရွက်ဖို့ဖြစ်နိုင်တယ်လို့စီးပွားရေးလိမ့်လာသုံးသက်သူဦးသက်စောက CRI ဒရင်းဌာနကိုပြောပါဗျ။ပုံလုံးဘာတိတ်လို့အဲ့ညာစီးစင်းနိုင်တယ်ကျိုးတော့လာကွာညီမတို့လာတော့ပြိထားတယ်ကြည့်တော့ပြိထားပြီဘာပြည့်လုံးမလေးကနေနေပြီအားတွေ့ဆိုတော့သူကငွေရတော့အရှိညီမတို့ရဲ့ချီပေါင်းစုမဟုတ်ဒါတို့တော့နားလည်းပဲရောစင်ပါတော့နည်းနည်းငါဆက်သွယ်ရေးနေပြိထားတယ်မပြတ်တော့လို့ရအောင်ပဲရည်ရည်ဆက်နေပါမယ်မြန်မာလာအိုချစ်ကြည်ရေးတရကရှမ်းပြည်နယ်ရှေ့ပိုင်းတာချီလိုက်ခရိုင်ကျိုင်းလက်မြို့နယ်လာအိုနိုင်ငံလွန်နရန်ပြည်နယ်လောင်းခရိုင်ဝေဟုံးကျေးရွာကိုဆက်တွယ်ဖောက်လုပ်ထားတာဖြစ်ပြီး2020ပြည်နှစ်နောက်ပိုင်းမှာ COVID-19 ကပ်ရောဂါကြောင့်ကုန်စည်ကူးတန်းရွယ်မှုတွေကိုရပ်နှားခဲ့ရတယ်လို့သိရပါတယ်။2019-2020ဘဏ္ဍာနှစ်မှာမြန်မာလာအိုနယ်စပ်ကုန်သွယ်ရေးအနေနဲ့ကျိုင်းလက်နယ်စပ်ကုန်သွယ်ရေးစခန်းကနေတစ်စေးပို့ကောင်အမေရိကန်ဒေါ်လာ3.4တန်းသာရှိပြီးတွင်းကုန်တင်သွင်းထားမှုမရှိဘူးလို့စီးပွားရေးနဲ့ကူးတန်းရွယ်ရေးဝန်ကြီးဌာနရဲ့အစည်းအဝေးမှာဖော်ပြထားပါတယ်။CNN သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။မြောက်ကိုရီးယားကအရှိတ်ကန်လွန်ကိုခရုဒုံးကျည်တွေပြစ်လွတ်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။သတင်းပြည်စုံကိုကြည့်ရှုလိုက်ရအောင်ပါ။မြောက်ကိုရီးယားနိုင်ငံကသတင်းတစ်ပတ်မပြည့်ခင်အချိန်အတွင်းဒုတိယမြောက်ဒုံးကျည်ပြစ်လွတ်မှုအဖြစ်ဇန်နဝါရီလ28ရက်နေ့မှာ
အရှိတ်ကန်းလွင့်ရေပြင်တွင်အတွင်းကခရုစ်တုံးကြီးတွေပြစ်လွတ်ခဲ့တယ်လို့တောင်ကိုရီးယားပူးတွက်စစ်ဦးစီးချုပ်များအဖွဲ့ ထောက်လိုင်းရေးတရင်စုဆောင်မှုတွေကိုသတိဝရိယထားပြီးလုံဆောင်နေမှုနဲ့အတူမိမိတို့စစ်တပ်ဟာအမေရိကန်နဲ့အနီးကပ်ပူးပေါင်းဆောင်ရွက်နေပြီးမြောက်ကိုရီးယားရဲ့နောက်ထပ်လှုပ်ရှားမှုတွေကိုအနီးကပ်ဆောင်ကျင်းနေကြောင်းခြေစီးယက်ကထုတ်ပြန်ခဲ့ပါတယ်မြောက်ကိုရီးယားဟာနျူကလ িয়ার တိုက်ခိုက်ရေးဆန်းဆောင်ရေးရှိတယ်ဖိုးဝါဆယ်သတိတတိဝန်အမိရှိမဟာဗျူဟာမြောက်ခရုစ်တုံးကြီးအသက်30ကိုစမ်းသပ်ပြစ်လုခဲ့ပြီးနောက်ဂျပန်အကြမှာအခုလိုဒုံးကြီးတွေထပ်မံပြစ်ခတ်ခဲ့ခြင်းဖြစ်ပါတယ်မြောက်ကိုရီးယားဟာနျူကလ িয়ার တိုက်နောက်ပဲ့ထိန်တုံးကြီးစီမံကိန်းမှာတိုးတက်မှုများရရှိခဲ့ပြီးနောက်ရန်လိုရဲလုံဆောင်ချက်တွေကိုဆက်လက်လုံဆောင်ပွဲရှိတယ်လို့ကျွမ်းကျင်သူတွေကပြောကြားခဲ့ပါတယ်။ဇန်နဝါရီလ28ရက်နေ့အစောပိုင်းကလည်းမြောက်ကိုရီးယားနိုင်ငံမှာကေစီယန်နေတဲ့တင်းအေဂျင်စီကမကြသေးမီတင်းပတ်များအတွင်းကပြုလုပ်ခဲ့တဲ့အမေရိကန်နဲ့တောင်ကိုရီးယားတို့ရဲ့စစ်ရေးလေ့ကျင့်မှုတွေကိုရှုတ်ချခဲ့ပြီးနောက်ဆက
ယ်ရုရှားသမ္မတပူတင်ကယူကရိန်းကိုနာစီနဲ့နှိုင်းယှဉ်ပြောကြားခဲ့တဲ့သတင်းကိုလည်းဆက်လက်တင်ဆက်ပေးလိုက်ပါတယ်ယူကရိန်းရဲ့အတော့ဖက်တလာရဲ့လက်မယွန်းတပ်ဖွဲ့ဖြစ်တဲ့ SS တပ်ဖွဲ့ကိုအမုန်းသိမ့်နေကြောင်းရုရှားသမ္မတပူတင်ကပြောကြားခဲ့ပါတယ်။အဲဒီနောက်နာဇီဝါဒကိုအမြင့်ဖြတ်ချေမှုမယ်လို့ပူတင်ကကြေပြုခဲ့တာနဲ့ပတ်သက်ပြီးမော်စကိုတိုင်းကဖော်ပြခဲ့ပါတယ်။ပူတင်ဟာလီနင်ဂရတ်မြို့ဝိုင်းဝန်းပိတ်ဆို့ခံရမှုအဆုံးသတ်တဲ့နှစ်ပေါင်း80ပြည့်အထိတ်အမှတ်အခမ်းအနားဖွင့်ပွဲမှာအဲဒီလိုပြောကြားခဲ့ခြင်းဖြစ်ပါတယ်။ပူတင်ဟာယူကရိန်းကိုဝန်ရောက်တိုက်ခဲ့တဲ့ရုရှားရဲ့စစ်ပွဲကိုတရားမျှတကြောင်းဖော်ပြဖို့အတွက်ဒုတိယကမ္ဘာစစ်အတွင်းနာဇီဂျာမန်တို့အပေါ်ဆိုဗီယက်ယူနီယံရဲ့အောင်ပွဲဆင်နွှဲမှုကိုမကြာခဏရည်ညွှန်းပြောဆိုလေးရှိပါတယ်။ယူကရိန်းဟာနာဇီဝါဒအမြင့်ဖြတ်ဖို့လိုအပ်တဲ့ဖက်ဆစ်နိုင်ငံဖြစ်ကြောင်းပူတင်ကဆွဆွဲခဲ့ပေမဲ့အဲဒီဆွဆွဲချက်တွေကမှားယွင်းနေတယ်လို့ကျွမ်းကျင်သူတွေကပြောကြားခဲ့ပါတယ်။ယူကရိန်းအစိုးရဟာဟစ်တလာရဲ့အပေါင်းအပါတွေဖြစ်တဲ့အဆက်တဖွဲ့ကိုချီးကျူးဂုဏ်ပြုနေပါတယ်။ရုရှားနိုင်ငံကတော့နာဇီဝါဒကိုအမြင့်ဖြတ်ဖို့ဖြစ်နိုင်ခြေရှိတာမှန်သမျှလှုံ့ဆော်သွားမှာပါ။နာဇီအာဏာပကော့သားတွေကဒီနေ့အချိန်မှာသူတို့ကိုသူတို့ဘလို့ပဲတုံ့နှုံဖော်ပြနေပါစေ။သူတို့ကပြည့်စည်ခြင်းနဲ့ကြုံတွေ့နေပါပြီလို့ပူတင်ကစိန့်ပီတာစပက်မြို့အနီးမှာပြောကြားခဲ့ပါတယ်။လီနင်ဂရတ်မြို့ဟာပူတင်ရဲ့မိုးရဲမြို့ဖြစ်ပြီးလက်ရှိမှာစင်ပီတာစပက်လို့အမည်ပြောင်းလဲခဲ့တဲ့မြို့ဖြစ်ပါတယ်။ယူကရိန်းအနောက်နိုင်ငံတွေနဲ့လွတ်လပ်တဲ့ကျွမ်းကျင်ပညာရှင်တွေကတော့ယူကရိန်းကိုနာဇီနဲ့နှိုင်းယှဉ်နေတဲ့ပူတင်ရဲ့ပြောကြားချက်တွေကိုငြင်းပယ်ထားကြပါတယ်။ဒုတိယကမ္ဘာစစ်အတွင်းကလီနင်ဂရတ်မြို့ကိုဂျာမန်တပ်ဖွဲ့တွေက882ရက်ကြာဝိုင်းဝန်းပိတ်ဆို့ထားတဲ့အချိန်ကာလအတွင်းအဲ့ဒီမြို့မှာလူပေါင်း7000ကျော်ဟာအစာရေစာငတ်မှုခံပါမှုရောဂါပိုင်းများဖြစ်ပွားမှုနဲ့ဘုံကျဲတိုက်ခိုက်ခံရမှုတို့ကြောင့်သေဆုံးခဲ့ပါတယ်။ပူတင်ရဲ့ဇန်နဝါရီလ28ရက်နေ့အစောပိုင်းကလည်းလီနင်ဂရတ်မြို့ပိတ်ဆို့ခံရခြင်းအတွင်းတည်ဆုံခဲ့တဲ့အတွက်လွမ်းတူပန်းခွေချတဲ့အခမ်းအနားကိုတက်ရောက်ခဲ့ပါတယ်။ဆိုဗီယက်တပ်နီတော်ဟာ1944ခုနှစ်ဇန်နဝါရီလ28ရက်နေ့မှာလီနင်ဂရတ်မြို့ကိုပိတ်ဆို့ထားတဲ့ဂျာမန်တပ်ဖွဲ့တွေရဲ့ပိတ်ဆို့မှုကိုချိုးဖျက်နိုင်ခဲ့ပါတယ်။ပူတင်ရဲ့ဒုတိယကမ္ဘာစစ်ကြီးပြီးဆုံးမှမွေးဖွားခဲ့ခြင်းဖြစ်ပေမဲ့သူ့အကိုအကြီးဆုံးဟာလီနင်ဂရတ်မြို့ပိတ်ဆို့ခံခဲ့ရခြင်းကအစာအစာငတ်မှုခေါင်းပါပြီးတည်ဆုံခဲ့ပါတယ်။ဆိုဗီယက်ယူနီယံနာဇီဂျာမနီနဲ့ဖြစ်ပါတယ်။မဟာမျိုးချစ်စစ်ပွဲလို့နာမည်ပေးရတဲ့စစ်ပွဲမှာလူပေါင်း28တန်းကိုဆုံးရှုံးခဲ့ပြီးဒုတိယကမ္ဘာစစ်အတွင်းလူသေဆုံးမှုအများဆုံးနိုင်ငံအဖြစ်မှတ်တမ်းဝင်ခဲ့ပါတယ်။တရုတ်နဲ့ထိုင်းကဗီဇာဖြည့်လျှော့ရေးသဘောတူညီမှုရရှိခဲ့တဲ့တည်င်းပြည်စုံကိုလည်းကြည့်ရှုလိုက်အောင်ပါ။တရုတ်နဲ့ထိုင်းနိုင်ငံအကြား COVID-19 ကပ်ရောဂါကြောင့်ထိခိုက်ခဲ့ရတဲ့ခရီးသွားလာမှုနဲ့ခရီးသွားလုပ်ငန်းကဏ္ဍအဆင်ပြေချောမွေ့စေဖို့အတွက်ဇန်နဝါရီလ28ရက်နေ့က၎င်းတို့နိုင်ငံကနိုင်ငံသားတွေအတွက်ဗီဇာဖြည့်လျှော့ရေးသဘောတူညီမှုရရှိခဲ့တယ်လို့ရိုက်တာကဖော်ပြခဲ့ပါတယ်။ထိုင်းနိုင်ငံဂျာယီဝန်ကြီးပန်ပရီဘာယတန်ယူကာရာနဲ့တရုတ်နိုင်ငံဂျာယီဝန်ကြီးဝမ်ယီတို့ဟာဘန်ကောက်မြို့တော်မှာအစည်းအဝေးပြုလုပ်ပြီးနောက်မတ်လ3ရက်နေ့မှာစတင်အကြုံးဝင်တက်ရောက်မဲ့ဗီဇာဖြည့်လျှော့ရေးသဘောတူညီချက်ကိုလက်မှတ်ရေးထိုးခဲ့ကြခြင်းဖြစ်ပါတယ်။အခုလိုဗီဇာကင်းလွတ်ခွင့်ပေးတဲ့ခက်ဟာတက်ဆိုင်ရာနိုင်ငံတွေကပြည်သူတွေအကြားအပြန်အလှန်ဖလှယ်မှုတွေကိုမြင့်တက်စေပါလိမ့်မယ်လို့ဝမ်ကပန်ပရီနဲ့ပြုလုပ်တဲ့ပူးတဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ COVID-19 ကပ်ရောဂါမတိုင်ခင်ကအရှေ့တောင်အာရှရဲ့ဒုတိယစီးပွားရေးအင်အားအကြီးဆုံးနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံရဲ့စီးပွားရေးမှာခီးသွွားကဏ္ဍအဓိကမောင်းနှင်ရာဖြစ်ခဲ့ပါတယ်။တရုတ်ကထိုင်းနိုင်ငံရဲ့ခီးသွွားကဏ္ဍမှာထိပ်သီးအရေးအမြစ်တစ်ခုဖြစ်ခဲ့ပေမဲ့ကပ်ရောဂါဖြစ်ပေါ်အပြီးမှာတော့ထိုင်းနိုင်ငံအတွင်းကိုတရုတ်ခီးသွွားတွေပြန်နေဝင်ရောက်မှုဟာနှေးကွေးခဲ့ပါတယ်။
ထိုင်းကလာမဲ့တရုတ်ခရီးသွားအရေးအတွက်ကြီးကြီးမားမားမြင့်တက်လာပါလိမ့်မယ်လို့ဝမ်ကပြောပါတယ်။ကယောကမတန်ငယ်2019ခုနှစ်ကထိုင်းကလာရောက်တဲ့တရုတ်ခရီးသွားအရေးအတွက်70တန်းရှိခဲ့ပေမဲ့2023ခုနှစ်မှာတော့ 3.5 တန်းသာရှိခဲ့ပါတယ်။တရုတ်နဲ့ထိုင်းနိုင်ငံကနှစ်နိုင်ငံအကြားနိုင်ငံဖြတ်ကျော်ရာဇဝတ်မှုတွေကိုတိုက်ဖျက်ဖို့အတွက်ပူးပေါင်းဆောင်ရွက်ဖို့နဲ့တရုတ်ထိုင်းရထားလန်ဖောက်လို့ရေးအစီအစဉ်ကိုအရှိန်မြင့်တယ်မှုခရီးပြုခဲ့ကြတယ်လို့လည်းဝမ်ကပြောကြားခဲ့ပါတယ်။ဝမ်ဇန်နဝါရီလ26ရက်နေ့နဲ့28ရက်နေ့ကလည်းဘန်ကောက်မြို့တော်မှာအမေရိကန်အမျိုးသားလူမျိုးရေးအကြံပေးပုဂ္ဂိုလ်ဂျိတ်ဆူလီဗန်နဲ့တွေ့ဆုံခဲ့ပြီးနှစ်နိုင်ငံဆက်ဆံရေးထိုင်ဝမ်အရေးနဲ့အီရန်အရေးတွေကိုဆွေးနွေးခဲ့ကြပါတယ်။ CNN သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီပါဘူးပရိသတ်တွေရဲ့အားပေးမှုကိုကျေးဇူးတင်ကြောင်းကလော့ပြောဆိုလိုက်တဲ့သတင်းပြည်စုံကိုတင်ဆက်ပေးလိုက်ပါတယ်။လီဗာပူးအသင်းဟာလော်ဝစ်အသင်းကိုအနိုင်ရခဲ့တယ်။ FA ဖလားပွဲတင်မှာသူတို့ကိုအားပေးမှုတွေပြုလုပ်ခဲ့ကြတယ်။အသင်းပရိသတ်တွေကိုကျေးဇူးတင်တယ်လို့ဒီပြကလော့ကပြောလိုက်ပါတယ်။ကလော့ကပရိသတ်တွေရဲ့အားပေးမှုဟာအံ့ဩစရာကောင်းပြီဒါကိုကျွန်တော်ချက်ပါတယ်။ဒါကကျွန်တော်သိနေတဲ့အရာဖြစ်တဲ့အတွက်မလိုအပ်ပေမဲ့မလုပ်ပါနဲ့လို့တော့မပြောချင်ပါဘူး။ကျွန်တော်တို့ရဲ့ကွင်းထဲမှာပရိသတ်တွေရဲ့အားပေးမှုတွေလိုအပ်ပါတယ်။လူအများအပြားပေးပို့တဲ့ message တွေကိုကျွန်တော်ရရှိခဲ့ပါတယ်။ကျွန်တော်ကတသားနဲ့ပြုလုပ်ထားတာမှမဟုတ်တာ။ပွဲကစားချိန်အတွင်းမှာကျွန်တော်ရဲ့တခြင်းကိုမတီဆိုးဖို့ပြောခဲ့ပေမဲ့လူတွေကကျွန်တော်စကားနားမထောင်တော့ဘူးလို့ပြောခဲ့တာပါလီဗာပူးအသင်းကလော်ဝက်အသင်းကို5ဂိုး2ဂိုးနဲ့အနိုင်ရခဲ့တယ်အဖေဖလားပွဲစဉ်ဟာဒီရသည့်အကုန်မှာဒီပြရာတူကထွက်ခွာမယ်လို့ကလော့ပြောခဲ့ပြီးနောက်လီဗာပူးအသင်းရဲ့ပထမဆုံးပွဲစဉ်ဖြစ်ခဲ့ပါတယ်ဒီပွဲမှာလီဗာပူးအသင်းပြိတ္တတွေဟာကလော့ကို၄ဖေးစာကြိုဆိုမှုတွေပြုလုပ်ခဲ့ပြီးလက်ခုပ်တံတွေနဲ့ဂုဏ်ပြုခဲ့ကြတာပါဒါအပြင်လီဗာပူးအသင်းရဲ့ပြိတ္တတွေဟာဒီပြကလော့ရဲ့နာမည်နဲ့တချင်းတိဆိုခဲ့ကြတာဖြစ်ပါတယ်လီဗာပူးအသင်းကောင်းဆောင်ဖန်တိုက်ကဒီပြကလော့ရဲ့နောက်ဆုံးရသည်မှာအောင်မြင်မှုတွေရယူပေးဖို့တသင်းလုံးကဆုံးဖြတ်ထားတယ်လို့ပြောခဲ့တာပါ။ဖန်တိုက်ကဒီနေ့ကတော့အမြဲတမ်းကွဲပြားခြားနားနေမှာပါ။ဒီပြကဒီရသည်အကုန်အထိဒီမှာရှိနေမှာဖြစ်ပြီးကျွန်တော်တို့ကစူညံတန်တွေကိုကင်သွဲဖြည့်ရှင်းရပါမယ်။ကျွန်တော်တို့ကဒီပြနဲ့အတူအများကြီးဖြတ်တန်းခဲ့ပြီးဖြစ်ပြီးကျွန်တော်အတွက်သူ့လုံပေးခဲ့တဲ့အရာတွေအတွက်ကျေးဇူးတင်ပါတယ်။ကျွန်တော်တို့ကဘာကြောင့်ဒီရသည်ကိုအမြင့်ဆုံးအဖြစ်နဲ့အဆုံးမတက်နိုင်ရမှာလဲလို့ပြောခဲ့ပါတယ်။လီဗာပူးအသင်းဟာလာမယ့်ကြာရထဲမှာပရီးမီးယားလိပွဲစဉ်အဖြစ်ချက်စီအသင်းနဲ့ရှင်ပြန်ရမှာဖြစ်ပါတယ်။ CNI သတင်းဌာနရဲ့2024ခုနှစ်ဇန်နဝါရီလ29ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲတရားပြွှင့်တဲ့နေ့တစ်နေ့ကိုပိုင်းဆိုင်နိုင်ကြပါစေရှင်။